ာဖက်သူများမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ယခုစာဖက်သူများကိုဖန်ဝင်းမောင်စာပေထိပ်ကထုတ်ဝေခဲ့တဲ့စာအုပ်ကောင်းတအုပ်နဲ့မိဆက်ပေးမှာဖြစ်ပါရဲ့ရှင်။အဲ့ဒီစာအုပ်ကတော့စာရေးစရာတက္ကသိုလ်မောင်သူလံရေးသားတဲ့အနောယထာစောလူမင်းကျန်စစ်နဲ့အနိစန္ဒာတို့ရဲ့ဒီဝိဆိုင်ဖူးစာဆိုတဲ့ရာဇဝင်ဝိထုတော်ကြီးပဲဖြစ်ပါတယ်။တကယ်ရာဇဝင်ပါ။အနောယထာစောလူကျန်စစ်သားဆိုတဲ့ထင်ရှားတဲ့ဘုရင်တွေနဲ့အနိစန္ဒာဆိုတဲ့မုံမင်းသမီးလေးအကြောင်းကိုလူတိုင်းသိကြမှာဖြစ်ပါတယ်။ပထမမြန်မာနိုင်ငံတော်တည်ထောင်သူအနောထာမင်းလက်ထက်မှာဘိုးအုပ်သားကိုရန်သူတွေဝင်ရောက်တိုက်ခိုက်ရာမှာမကန်စစ်သူကြီးကျန်စစ်သားနဲ့တမူးတွေရဲ့ကူညီခဲ့မှုကြောင့်အောင်ဝင်ရခဲ့တဲ့ဘိုးအုပ်သားမင်းဟာတမီးတော်လေးမနိစန္ဒာကိုအနောထာမင်းကြီးထံဆက်သားဖို့ကျန်စစ်သားတို့နဲ့အတူမကန်နေပြည်တော်ကိုထည့်ပေးလိုက်ပါတယ်။တကယ်တော့မင်းဝဆိုင်ချစ်ဇလန်းဟာအဲ့ဒီအချိန်ကစတင်ခဲ့တာဖြစ်ပါတယ်။တမိုင်းမတန်းတွေရမနိစန္ဒာမင်းသမီးဟာစစ်သူကြီးကျန်စစ်သားနဲ့တနက်ဦးချစ်ချမ်းဝင်ခဲ့တယ်ဆိုပေမဲ့တကယ်အိမ်တော်ဘက်အဖြစ်လက်ဆက်ခဲ့တာအတူဖြစ်နေတယ်။ဘိုးအုပ်သားမင်းကမိတော်မနိစန္ဒာကိုနွယ်ထာမင်းကြီးထံဆက်သခဲ့တယ်ဆိုပေမဲ့တကယ်ရောနွယ်ထာမင်းကြီးကမနိစန္ဒာမင်းသမီးကိုမိဖုရားတင်ရောက်ခဲ့ပါသလား။မနိစန္ဒာမင်းသမီးလက်ဆက်ခဲ့တာဘယ်သူပါလဲ။နွယ်ထာမင်းကြီးဟာမနိစန္ဒာမင်းသမီးကိုဘလို့ချင်မျိုးနဲ့ချစ်ခဲ့တာပါလဲ။ဆောလိုမင်းကရောမနိစန္ဒာမင်းသမီးကိုဘလို့ချင်မျိုးနဲ့ချစ်ခဲ့တာပါလဲ။မနိစန္ဒာမင်းသမီးဟာမင်းသုံးပါးတည်းကဘသူ့ကိုဘလို့ချင်မျိုးနဲ့ချစ်ဆုံးဖြစ်ခဲ့တာပါလဲ။သူတို့လေးဦးရဲ့လေးဝိဆိုင်ချစ်ဇလန်းဟာပကံရာဇဝင်မှာဘလို့ရှိခဲ့ပါသလဲ။တချိန်ကပကံရာဇဝင်မှာရှိခဲ့တဲ့သူတို့ရဲ့ချစ်ဇလန်းဟာ2013ခုနှစ်ကမြစ်သားမြို့နယ်မှာတွေ့ရှိခဲ့တဲ့ဆောလိုမင်းကျက်စာအရသမိုင်းလယ်ပြောင်းဖြစ်သွားခဲ့တဲ့ဆိုတာကိုစာဖတ်သူတို့သိရှိခဲ့ပါသလား။ဒါရီကိုစာရေးသူကဆောလိုမင်းကျက်စာ၊ရာဇာကုမာကျက်စာ၊ချွေစည်းကုံမွန်ကျက်စာ၊မှန်တမ်းရာဇဝင်တော်ကြီးအပါအဝင်မှတ်တမ်းမှတ်ရာတွေကိုထောက်ထားပြုလို့စာဖတ်သူများစိတ်ဝင်တစား၊တခြားမှတ်မှတ်ဖတ်ရှုလေ့လာနိုင်အောင်ရာဇဝင်ဝိထုတော်ကြီးအဖြစ်ရေးသားတင်ဆက်ထားတာဖြစ်ပါတယ်ရှင်။ဖြစ်ပါဒီစာအုပ်မှာလေးဝိဆိုင်ချစ်ဇလန်းနဲ့အတူနော်ရထာမင်းသူဝနဘူမိမပိဋကတ်တော်များပြဆောင်ခြင်းအကြောင်းနော်ရထာမင်းကြီးမြစ်သားဆက်တက်ခရိုင်တွင်ဇေတမန်များပြဆောင်ခြင်းအကြောင်းတရုတ်ပြည်သို့ဗုဒ္ဓမြတ်စွာတော်ပြင်ဆောင်ရန်သွားရောက်တော်မူခြင်းအကြောင်းတို့ရင်တောင်ချေမှညကံကိုကျန်စသားမင်းကြီးဒူးပေါ်ခြင်းအကြောင်းကျန်စသားမင်းကြီးအကန့်ရွှေနှန်းတော်အသည့်ဒီဆောင်ခြင်းအကြောင်းစတာတွေကိုအမိုင်းမတန်းအဖြစ်လေ့လာဖတ်ရှုရမှာဖြစ်ပါတယ်ရှင်ဒီစာအုပ်ကိုပိုင်ဝင်းမောင်စာပေတိုက် Facebook ပေးနဲ့ဖုန်း39 448 533 449ကနေတအုပ်ကို6,000နှုန်းနဲ့မှာယူဖတ်ရှုနိုင်မှာဖြစ်ပြီးအိမ်အရောက်ပို့ဆောင်ကချက်ထောင်သာကြားတက်မှာဖြစ်ပါတယ်ဒါအပြင်အကြခင်လွင့်တင်တော့မဲ့ဖန်ဝင်းမောင်ဘိုးဟောက်စ်ဝက်ဆိုက်မှာ Digital Pay အဖြစ်ဈေးနှုန်းချုပ်သာစွာနဲ့မကြမီဝယ်ယူဖတ်ရှုနိုင်တော့မှာဖြစ်ပါကြောင်းလင်းကောင်းပိုင်းစာဖတ်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေကြောင်းစွန့်မုံကောင်းတောင်းလိုက်ရပါတယ်ရှင်